တွေကချင်းကြတယ်နိုင်ငံတော်အနုပညာရှင်မင်းသမီးကြီးတထတ်မိုးဦးရဲ့တမီကျော်လေးစစ်လုံးဝရီတဲ့ဟာအရွယ်နဲ့မလိုက်အောင်ထက်မြက်ပြီးတော့စီးပွားရေးနဲ့ပတ်သက်တဲ့အကြံကောင်းတွေကိုအကောင့်ထဲပေါ်ဖို့ညှိစမ်းနေရသူလေးပဲဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကဆိုရင်ကလေးလေးတွေအတွက်စဉ်းစားပေးပြီးတော့ကလေးတွေပါတုံးလို့ရမယ်ရင်းမွေးမျိုးထုတ်ရှင်တဲ့အကြောင်းပရိသတ်တွေကိုပြောခဲ့ပါသေးတယ် အဲ့ဒီနောက်မှာတော့စလုံဝယ်ရီတဲ့ဟာသူမရဲ့မိဘတွေဖြစ်တဲ့တရုတ်ဆောင်ထထမိုးဦးနဲ့စိုင်းလွန်းတို့အကြောင်းပြောလာကြတဲ့ပရိသတ်တို့ရဲ့ comment တွေကိုတွဲခဲ့ပြီးတော့သူမရဲ့မိသားစုနဲ့ပတ်သက်တာကိုအခုလိုမျိုးပြန်လဲဖြင်းပြောပြလာခဲ့တာပါ သမီးကိုလာပြကြတဲ့ဒီ comment တွေမြင်ပြီးတော့အဖြစ်အပျက်တော့သမီးစိတ်မကောင်းဘူးမိမိကိုတိုက်ရိုက်ပါတယ်ပြောနေကြတယ်ဖီဖီနဲ့သမီးကိုခဏဆိုပြီးမေမီထွက်သွားပြီးနောက်ပိုင်းလိုက်လာကြတယ်တွေ့တော့လဲလိုက်ခေါ်ခဲ့ကြတယ်သွားခေါ်တော့မောင်းထုတ်တယ်မေမီစိတ်ဆင်းရဲနေသမီးကူတူရပါတယ်ဆိုပြီးဖီဖီကပြောလို့သမီးကမေမီစိတ်ဆင်းရဲဖို့သမီးတို့ပြန်လာခဲ့ကြတယ်သမီးကမေမီပြောင်းသမျှဖုံးတွေကိုရှာပြီးတော့ဆက်ခဲ့တယ် အခုစက်ခဏနေစပိတ်ပြီးတော့ဖုန်းနံပါတ်တွေပြောင်းပြစ်ခဲ့တယ်ဘယ်လိုမှဆက်သွယ်လို့မရတော့မေမေဆက်သွယ်လာမလားလို့စောင့်နေခဲ့တယ်အခုထိမေမေရဲ့ဖုန်းနံပါတ်ဘယ်လောက်ဆိုတာမသိပြင်မယ်တမိခိုင်နေဖုန်းတမိနေတဲ့အိမ်တက်နေတဲ့အကြောင်းမေမေအကုန်သိပါတယ်ဘာလို့အကြောင်းအရာတွေကိုအတိအကျမသိကြပဲအဖေဖေကိုပြောနေကြတာလည်းရှင်ညီမလေးတန်တာလေးမွေးတော့ဦးလေးနေအနီတို့ နောက်ဖက်မိသားစုအကုန်လုံးပြုစုနေတာပြင်ပကြတာမြင်တော့ဖေဖေတယောက်တည်းအယမ်းခြူချအယမ်းဆော့တယ်တမိကိုဘလို့ထิ้งခဲ့လဲတွေးမိပြီးတနာတယ်လို့မိမိပြတ်သွားပြီမဲ့လဲညစဉ်ကြက်မှာဖို့မြစ်တာဖို့ရှင်ကိုပြီးမှအေဖို့ဖေဖေကတင်းမိခဲ့တာပါမိခင်ကိုတန်ဖို့ထားဖို့ပြောနေတဲ့သူတွေကခလေးတယောက်ကိုအွေရရောက်ဖို့ဘလို့ပြင်ပခက်ခဲရလဲဆိုတာအတိကြမှာပါဘလို့ဘမတ်မတိပဲပြောနေကြတာလဲဖေဖေကတော့ဒီစာကိုမြင်ရင်တိခန့်နိုင်ပေမဲ့တမိစိတ်သေးအယမ်းမကောင်းလို့ပြောပြရတာပါ မေမေကိုမုန်းဖို့မဟုတ်တယ်လို့တမိလဲမိခင်ဖခင်ကိုဖះရတဲ့အတူတူဥတင်ထားပါရတယ်။တမိမြမစားတော်ကုန်းကောက်ရည်တဲ့ပြီးမို့နောက်ဆိုအမှန်တရားကိုတော့ပပကိုမပြောဘဲနေမှာမဟုတ်တော့ပါဘူးရှင်။မတိလို့ပြောကြသူတွေအားလုံးကိုတမိနားလဲပါရတယ်။ရှစ်လို့ပြောကြတယ်ပဲမှပါတယ်။တမိအခုလို့ပြောရတာလဲနားလဲပြကြပါ။ဆိုပြီးစလုံးဝရီထက်လေးဟာသူမရဲ့ဖိဖိစကားကိုလည်းအမြဲနားထောင်ပြီးတော့ ဘဝကိုပြွေးရှင်စွာဖြစ်တဲ့နေသူလေးပဲဖြစ်ပါတယ်စေလုံးမဒီလေးရဲ့ချစ်စရာပုံရိပ်လေးတွေကိုပြန်လည်ပြွေဝေပေးလိုက်ရ아요